ကဲမင်္ဂလာပါကျွန်တော်ထွန်းသက်စာတာမန်တရာကမှပြန်လဲကြိုဆိုလိုက်ပါเนาะဒါဒီနေ့ကတော့ကျွန်တော်တို့တရက်9လပိုင်း2026ပေါ့เนาะဒါကျွန်တော်လက်ရှိတက်စင်ထားတာတွေကိုပြသပေးတာပါဒါတက်စင်ထားတော့ကျွန်တော်တို့သင်္ကန်းကျောင်းမှာပေါ့เนาะဒါကျွန်တော်တို့ဘာကြာလေးတွေပြီးသွားပြီပြီးတော့ရှင်ကျွန်တော်တို့ဒီမှာထေကားလက်ရန်လေးတွေပြီးသွားပြီเนาะထေကားလက်ရန်6တက်စာပေါ့เนาะပြီးသွားပြီဒါမျိုးလေးတွေကကျွန်တော်လိုအပ်တဲ့ဆိုကျွန်တော်ထွန်းသက်စာတာမန်တရာကကိုအေးစိတ်ဆက်သွယ်မြင်းမြန်းနိုင်ပါတယ်ခင်ဗျာအခုနောက်ဆုံးထက်ကြံပါလေးတွေကတော့ကျွန်တော်တို့ရှေ့ဝရဏလက်ရန်လေးတွေပေါ့နော်ဝရဏလက်ရန်လေးတွေကြံမယ်ပြောလို့ရှိရင်နောက်ပြီးမိသက်လက်ရန်လေးတွေကြံမယ်ဒါကတော့နောက်တစ်ဖြတ်ပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့ဒါထက်ကြံမယ်ပေါ့နော်ဒါလက်ရှိတက်စင်လာတာကိုကျွန်တော်ကတ်တာပြီးတာပါဒါမျိုးလေးတွေတွေ့ရတဲ့ဆိုရင်ကျွန်တော်ထွန်းသက်ဆက်ကမန်းတရာကကိုအသေးစိတ်ဆက်သွယ်မြင်နိုင်ပါတယ်ခင်ဗျာလက်ရပိုင်းမှာလည်းအာမခံတို့ပစ္စည်းပိုင်းမှာလည်းအာမခံပါတယ်နော်ဒါမျိုးလေးတွေတွေ့ရလို့ရှိရင်ကျွန်တော်ထွန်းသက်ဆက်ကိုအလိုလာလုပ်လိုက်ပါနော်အိမ်နိုင်ရရောက်လာတက်စင်လေးပါမှာပါပစ္စည်း quality လည်းကောင်းတယ်လို့ဈေးကလည်းအသင့်အင့်ရှိပါတယ်ကိုနိုင်နာလေးတွေနဲ့လုပ်ချင်တယ်ဆိုတော့ကျွန်တော်တို့ထွန်းသစ်စာကိုဆက်သွယ်မြင်နိုင်ပါတယ်ခင်ဗျာဒါမျိုးလေးကြမယ်အားလုံးမလိုရတဲ့ဆိုရင်ကျွန်တော်ထွန်းသစ်စာကိုဟလိုလာလုပ်လိုက်ပါနော်အားလုံးကျမ်းမှာချမ်းသာကြပါစေခင်ဗျာကျွန်တော်တော့မောလို့မတက်တော့ဘူးပေါ့ကျေးဇူးပါ